Drama quên nó tan ngã chưa từ lệ. Hello, tê dê, dì nhá tê, ê khá ní dê. Video có lý khó lại lì nó chín sổ phía. Mà lô cố yê cứu sai mù rì ao mà mình gồ phiên lộ mà toa vô. Ngài ạ tí dê chê mà mẹ dù thả ra mình gồ bỏ qua lộ. Tất ta lâu mình gồ bé chê mà bà đu bè hoa yê mà mù. Yô mà toa ảo ní mưu dồn nèm yêu xuê bà mẹ khu. Ngài yê nè mà phiêu tất ta phiêu ní bìam chê bù. Qua mà mình gồ chê sông ế là universal truth. Mình tăng nghe dinh rưỡi xào bí bió tâm nhằm yông giá lại nè. Mình nàng ngắm xì ချစ်လို့တခါတလေရန်နေဖြစ်တယ်ပြတနာတွေတက်တယ်နောက်ဆုံးမင်းမိပါနဲ့ငါချမ်းမြန်လာတွေပြတ်တယ်ပြီးကြတော့လဲဟုတ်တာလဲမဟုတ်မပြတ်ပါလေဆက်တွေ့အမြဲတမ်းငါနာပြန်လာပေးတဲ့အတွက်ငါချစ်တယ်ချစ်ကိုစားချစ်ခဲ့မိသည်ချစ်ချစ်ပြုစမှုနဲ့ဒီစောက်ထားသည်ဒီတသက်လုံးမင်းနဲ့မခွဲပဲနဲ့ရောက်သူရှိနေရရင်ငါဘဝကပြေဆုံးသွားပြီဘရောမခွဲမသွားတဲ့ငါချစ်သူလေ ဒီရင်ပြန်မစင်းတဲ့ရိုးတဲ့တဲရေကောစောပြန်စီးမယ်အင်္ဂပိပိမိမိကိုပါခေါ်တော့ပြန်ပြီးကွယ်တဲမဲ့ဖူးတဲ့အိမ်မတွေ့ပုံပေါ်တော့ဖန်တီးမယ်ဘဲတော့ငါမငါချစ်သူကိုပြောသဘောမကြံမိခဲ့ကိုကစောပေါ်ရှန်သေးပဲပေါ်ချက်ကရေးစားတွေအေးစားတွေခုကောင်းနဲ့မှာဖော်မတ်ချပေးတာလေကိုရင်ထဲမှာဟိမဝင်တာတော့ထမ်းမကကြီးမနေတဲ့မိကိုချစ်တဲ့ကြောင့်နဲ့ Facebook wall တက်ကဖီးပြစေမင်းရဲ့ရသက်ရမှာစိုးပြီးတိုက်ကားတော့စီးဘူးမင်းမကြိုက်တဲ့မင်းမကိစ္စမလိုက်စားပါမသိဘူးကြောက်ခိုင်းရမှာကြောက်လို့ညောက်လို့စိုက်ကားတော့စီးဘူးငါအသေးကလွဲပြီးဘယ်သူမှထမ်းမချစ်ပါဘူးဆိုမိကိုချစ်လို့တွဲတာပေါ့ကွာပပလင်ကခုလို့ဒီပွားကနောက်မှထိပဲဆက်ချစ်မှာယူလို့မင်းနဲ့ခွဲပဲနေရပါစေတဆက်တင်ရစူးကို ချစ်ခဲ့မိသည်ချစ်ချင်းပြုစမှုနဲ့တိစောက်ထားသည်ဒီတသက်လုံးမင်းမခွဲပဲနဲ့ရောက်သူရှိနေရရင်ငါဘဝကပြေဆုံးသွားပြီဘယ်တော့မှခွဲမသွားနိုင်ငါချစ်သူလေး